ပြည်သူတွေကိုစီစဉ်ဖြစ်ပသိမ်မြို့ကဘုံကြီးကျောင်းနယ်စာတင်လိုက်တွင်နဲ့မရှိစင်းရသားရဲ့ကော်ဒီမှာတင်းနယ်တွေလိုက်လံပေးဝေခဲ့တာပါအဲ့ဒီပေးဝေခဲ့တဲ့တင်းနယ်တွေကိုစေယုံအုပ်ကြီးဒေါက်တာတမ်းမင်းတို့ဦးဆောင်မှုနဲ့တောင်သူကိုကူပြည်သူကိုလူအစီစဉ်ဖြစ်ပသိမ်မြို့ကဘုံကြီးကျောင်းနယ်စာတင်လိုက်တွင်နဲ့မရှိစင်းရသားရဲ့ကော်ဒီမှာတင်းနယ်တွေလိုက်လံပေးဝေခဲ့တာပါအဲ
ကျွန်တော်တို့ရဲ့ပရိုဂရမ်ကိုအရောက်ပို့ဆောင်ခဲ့တာဖြစ်တယ်လို့စီအိုဂျီဒေါက်တာတမ်မစ်ထွက်ကဒီဗီဗီကိုပြောပါတယ်။ ပင်နယမြို့ကရောက်ရှိလာတဲ့ကုန်စည်တင်းနှံတွေကိုပသိမ်ပြည်သူစေယုံကြီးကဝန်ထမ်းတွေစာတင်လိုက်တွေမိဘမဲ့အကြောင်းတွေမေတီလရှင်အကြောင်းတွေအပြင်စင်ရွှတ်တဲ့ပြည်သူတွေအတွက်လိုက်လံပေးဝေပေးခဲ့တယ်လို့ဆိုပါတယ်ပြည်သူတွေကပြည်သူတွေကတိုင်းနိုင်ငံများမှာလက်ရှိတိုင်းတော်အဲ့ဒီကုန်ကိုလမ်းသက်ဖြစ်မှာဆိုရင်ဆရာကြီးအစီအမံနဲ့ကိုယ်ကပင်တယကအာမြင့်ရှင်ဖက်ရမှာဒါမှဈေးကွက်ထားတဲ့
ကျွန်တော်ထပ်ဝေအောင်ပါ